အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်ခရင်ဘောကဇဝင်ကနေရိုက်ကုန်ရေပဋ္ဌာန်းဆက်တွေကိုအခန်းပြင်ထုတ်ထားရတယ်ဆိုတော့အီမီဆန်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးလူစိတ်ဝင်စားမှုမြင့်တက်နေတဲ့သူ့ကိုယ်သူနကားမယ်လို့ပြောတဲ့အိမီဆန်ဆိုရင်မြန်မာပြည်တော်မှာပတ်ဝန်းရှင်များရင်လူသိများခဲ့တဲ့အဆိုတော်တအုပ်ပဲဖြစ်ပါတယ်။မကြာသေးခင်ကလည်းအဆိုတော်ပုံမီနဲ့ပြဿနာတွေတခဲလို့ဖြစ်ရှိခဲ့တာသူမရဲ့အကူအညီကြောင့်ဖျားတည်ခဲ့ရတော့ကိုအားလုံးပြီးသွားလို့ပုံမီကတမင်သူမနဲ့မသက်ဆိုင်မှုပြောတယ်ဆိုပြီးပုံမီကိုဆဲဆိုခဲ့တဲ့အတားပါနေလဲဖေဖို့စာမျက်နှာမှာပြန့်နှံ့ခဲ့တာပေါ့ခင်ဗျာ။ကိုဆိုရင်လည်းအီမီဆန်ကတော့ပုံမလေးလေးပြောရရင်ကျမဘွားရဲ့ပထမဆုံးထူးခြားချက်ကကျမဆိုတာလူဘွားရောက်ကလေးကမီးတက်ပါဘူးဆိုပြီးပြောပြလာခဲ့ပါတယ်။တငယ်ချင်းတွေကိုကြည်ပြီးမှရှိတတ်တာပါ။ကျမအရင်တုန်းကတော့ရှိဘူးပါတယ်ဆိုပြီးပြောပြလာတာပေါ့ခင်ဗျာ။ပရိသတ်ကြီးရေနောက်ပြီးတော့ဂရင်မော့ကဇဝင်ကန်တွေကိုရိုက်ကူးရင်ပထမ်းဆက်တွေကိုအခန်းကြီးထောက်သွားရတယ်ဆိုတဲ့အကြောင်းကိုလည်းပြောပြလာခဲ့ပါသေးတယ်ခင်ဗျာ။